မင်းတို့လက်နက်မဲ့ပြည်သူတွေကိုပြည်သူလုံးတာတတ်ရဲတာလက်နက်ကြီးတကားကားနဲ့တတ်ရဲတာရက်ရဲတာအဲ့ဒါတတ်နေတာအဆောက်သုံးကြရတယ်ကောနော်မင်းတို့သွားပြီမင်းတို့ပြစ်တဲ့ကြီးစံတွေကမင်းတို့ပြစ်တဲ့ကြီးစံတွေကထိသွားတဲ့သူငယ်လေးတွေထဲမှာကဘူးပြည်သူတရားလုံးရဲ့အသေးသေးရင်သေးကိုပါထိသွားပြီ အနာသိန်းစစ်ကောင်စီရဲ့လက်နက်ကင်တွေကလက်နက်မဲ့ပြည်သူတွေကိုကြီအစ်စ်တွေပါတုံးပြီးအကြမ်းဖက်ပစ်ခတ်နေနေတဲ့လောက်ရက်ကိုရှုံချသွားသူကယာယီရဲမှုတင်မင်းထွန်းပါ။ရန်ကုန်တိုင်းသတင်းရဲတပ်ဖွဲ့ရဲ့ယာယီရဲမှုတင်မင်းထွန်းဟာဆစ်အနာသိန်းမှုကိုဆန့်ကျင်တဲ့အနာဖီဆိုင်ရဲ့လှုပ်ရှားမှုစီဒီအမ်မှာပါဝင်နေသူဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း 39ရက်အမှတ်ဆက်သုံးသတင်းရဲတပ်ဖွဲ့ကွယ်ရန်ကုန်ကယာယီရဲမှုတင်မင်းထွန်းဟာ ဆရာနာသိမ့်ပြီးတလားနေပါအကြဖေဖော်ဝါရီလ26ရက်နေ့မှာတော့ပြည်သူ့ဘက်တော်သားအဖြစ်ပါဝင်လာတာပါအာနာသိမ့်ပြီးတလားကျော်အတွင်းမှာရဲနဲ့စစ်သားတွေအလုံးအရင်းနဲ့ပြစ်ခတ်ခဲ့တဲ့အတွက်မတ်လ3ရက်နေ့တရက်ထဲမှာလူ30ရှစ်ဦးအသက်ပေးခဲ့ရပါတယ်အဲ့ဒီထဲမှာရန်ကုန်တိုင်းမြောင်းကလာပါမြို့နယ်ကအထိအနာဆုံးဖြစ်ခဲ့ရတာပါဒီပြည့်နဲ့ပတ်သက်လို့မြောင်းကလာပါမြို့နယ်မှာမွေးဖွားကြီ
မြောက်ကလာမှာနေတဲ့ပြည်သူတွေကိုမင်းတို့လောက်တာများသွားပြီနော်မြောက်ကလာမှာနေတဲ့ပြည်သူတွေကပြည်သူတွေကဘာလက်နဲ့မှလည်းကြိုက်ထားဘူးနော်သူတို့ငြိမ်ချမ်းစွာနဲ့သူတို့လူချင်းနဲ့ဟာဘူးသူတို့တောင်းဆိုနေတာမြောက်ကလာမှာနေတဲ့ပြည်သူတွေနော်လူငယ်တွေကနော်သူတို့လူချင်းနဲ့ဒီမိုကရေစီသူတို့လူချင်းနဲ့လူငယ်တွေရဲ့အနာဂတ်ပြောင်းမှာဆိုလို့သူတို့ကခုလိုလက်နက်မဲ့စံသားထုတ်ဖော်နေကြတာအဲ့ဒါကမှမင်းတို့ကလက်နက်အားကိုးနဲ့လက်နက်အားကိုးနဲ့လက်နက်မရှိတဲ့သူတွေကိုမင်းတို့ကမတရားအနိုင်ကျင့်ပြီးတော့မှမင်းတို့ရှေ့တန်းထက်တောင်စိုးစွားနေမင်းတို့အနိုင်ကျင့်တာမင်းတို့မရှက်ဘူးလားဟိုမှာလူငယ်တွေပြည်သူတွေကဘာလက်နဲ့မှမပါဘူးဘာအတူတချောင်းတော့မပါဘူးမင်းတို့ကကြည်စံအစ်စ်တွေနဲ့ပြစ်မင်းတို့ကဒုံးတင်နဲ့ရိုက်ဒီလူမှုကူညီရဲ့ကျမ်းမာရေးဆောင်ရှောက်တဲ့အဖွဲ့တွေကိုတနတ်ဒင်းဒင်းနဲ့ထုမင်းတို့မရှက်ဘူးလားမင်းတို့တော်တော်အောက်တန်းကြတဲ့ကောင်မင်းတို့ဘာစိတ်ဓာတ်လဲမင်းတို့ဘာတက်ဖော်ဝင်လဲဘာလက်နဲ့ကြိုင်လဲရှက်တယ်မင်းတို့ဒီနေ့လုပ်တဲ့လုပ်ရက်အတွက်မင်းတို့ဘဝတွေမင်းတို့အသက်တွေမင်းတို့မိသားစုမင်းတို့ဝတ်စုံတွေ့ဆုံသွားပြီအဲ့ဒီမှာပါတဲ့ရဲတပ်ဖွဲ့ဝင်မင်းတို့တော်တော်ဆောက်သုံးကြရတဲ့ကောင်းတယ်နော်မင်းတို့ခိုင်တိုင်းလို့ရမလားမင်းတို့ဘာအတွက်လုပ်နေတာလဲဒါအပြင်ဘဝတူရဲတပ်ဖွဲ့ဝင်တွေအနေနဲ့လည်းအာနာသိန်းစစ်ကောင်စီရဲ့အတုံးချမှုကိုမခံပဲစီဒီယံလှူရှာမှုမှာပါဝင်ပေးဖို့ရဲမှူးတင်မင်းထွန်းကတိုက်တွန်းခဲ့ပါတယ်မင်းတို့အချင်းရှိသေးတယ်နော်မင်းတို့နောင်သားရကြပါနော်ငါတို့စီဒီယံလှုပ်တယ်ဆိုတာကဘာဖြစ်လို့လှုပ်လဲဆိုတာမင်းတို့မှတ်ထားငါတို့ကဒီလိုဒီပုံစံနဲ့ဒီလိုကောင်းနေမတရားခိုင်းတော့မယ်ဆိုတာငါတို့ကသိတယ်အဲ့ဒီခိုင်းတာကိုလည်းမလိုချင်ဘူးပြည်သူတွေလိုလားတဲ့ကိစ္စကိုလည်းငါတို့လိုလားတယ်လူငယ်တွေရဲ့အနာဂတ်ကိုလည်းလိုလားတယ်မိသားစုတွေကိုလည်းမိသားစုတွေကိုလည်းအနာဂတ်ကိုလည်းငါတို့ကမျှော်လင့်တယ်အဲ့ဒီအတွက်ကြောင့်မလို့ငါတို့ကပြည်သူနဲ့ပေါင်းပြီးတော့စီစီရန်လုပ်တာနော်မင်းတို့လည်းချင်းရှိသေးတယ်နော်မှောင်မိုက်ထဲမှာမင်းတို့ငြိမ်မနေကြပါနဲ့နော်စီစီရန်လုပ်တော့ဘာဖြစ်လဲမင်းတို့စီစီရန်လုပ်တော့ဘာဖြစ်လဲမင်းတို့ပုံမဲ့တရားနိုင်ငံတော်သမရတာနဲ့ဒိုင်မင်းကတော့မှဆွဲထားတာမင်းတို့ဘာကြောက်ဘာကြောက်လဲဆွဲကျင်တာဆွဲတဲ့ဟာလေးဘာဖြစ်လဲမင်းတို့တတိမရှိဘူးအေးတခုမှာကျင်တယ်မြောက်ကလာရဲတယ်နော်မိတ်ဆွေတွေတပည့်တွေမိကိုတွေတခုပြောမယ်နော်မင်းတို့ဒီနေ့ကိစ္စအတွက်ငါမြောက်ကလာသားနော်ငါမြောက်ကလာသားမြောက်ကလာမှာမွေးတာမြောက်ကလာအကြောင်းကသိမင်းတို့မိတ်ဆွေတွေမလို့ပြောလိုက်မယ်မင်းတို့
တတိထားကြပါမင်းတို့ CDM မလုပ်ရင်ဒီနေ့တခြားတရင်တက်ဖွဲ့ပြီးစစ်တပ်တွေလာလုသွားတဲ့ကိစ္စကိုမင်းတို့တာဝန်ယူရလိမ့်မယ်အဲ့ဒီအကျွေးတွေမင်းတို့ရဲ့မင်းတို့မိသားစုတွေပုံပုံကြလိမ့်မယ်အဲ့ဒီအတွက်မင်းတို့ CDM မြန်မြန်လုပ်ကြပါဆရာနာသိမှုကိုဆန့်ကျင်ဆန္ဒပြတဲ့ပြည်သူတွေကိုစစ်ကောင်စီရဲ့လက်နက်ကိုင်တွေကတနက်နေ့ပြစ်ခတ်ဖြိုခွင်းခဲ့တာကြောင့်အခုဆိုရင်နိုင်ငံတော်အမှာကျောင်းသားပြည်သူ50ကျော်ကြဆုံးခဲ့ရပြီးပြည်သူတင်မြောက်ထားတဲ့နိုင်ငံခေါင်းဆောင်တွေအပါအဝင်ပြည်သူလူထု2000နီးပါးဖမ်းဆီးခံထားရတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်ခင်ဗျာ